အားလုံးမင်္ဂလာပါ Green Hacker Session Online Training Course ကနေပြီးတော့ကြိုဆိုပါရစေကျွန်တော် installer software တွေဖန်တီးဖို့အတွက်ဒီ Inno ဆိုတဲ့ software လေးတစ်ခုကိုသုံးလို့ရပါတယ်အဲ software လေးကိုဒီ address ကနေပြီးတော့ဆွဲချလို့ရပါတယ်ကျွန်တော်တော့ Unicode ပါရတဲ့ဒီ version ကိုဆွဲချလိုက်ပါမယ်ပြီးလို့ရှိရင်အဲ program လေးကို install လုပ်ပါမယ် set လုပ်ပါမယ် next အဲ့တော့ shortcut လေးကျွန်တော်တင်ပေးလိုက်ပါဒါဆိုရင် Inno set တင်ပြီးပါပြီ example script လေးတွေကြည့်အောင်ကျွန်တော်တို့ဒီမှာအလွယ်လုပ်လို့ရနည်းလမ်းလေးရှိပါတယ်အဲ့တော့ကျွန်တော်တို့ program နာမည်ကိုရေးပေးရပါမယ်ကျွန်တော်တို့ program နာမည်ကထားပါတော့ app launch launcher application version ကျွန်တော်တို့ 1.01 ဖြစ်ပါတယ်ကျွန်တော်နာမည်တက်လို့ရပါတယ် Green Hackerကျွန်တော်တို့စာရေး addressကျွန်တော်တို့ program ရဲ့ main executable file ကိုထည့်ပြရမှာဖြစ်ပါတယ်ကျွန်တော်တို့ file ရဲ့ main executable file ကဘယ်ထဲမှာရှိလဲဆိုတော့ကျွန်တော် Visual Studio 2003ရဲ့ကျွန်တော် project ထဲမှာရှိပါမယ်နောက်သူ့ရဲ့ location ကိုသွားပါမယ် location ထဲမှာpin ထဲမှာဒီမှာ exe file ရှိပါမယ်ဒီနေရာကျွန်တော်သွားပြီးတော့ရွေးပေးပါမယ်main exe file ရွေးပေးလိုက်ပါမယ်တခြား file တွေလိုသေးရဆိုရင် file တွေကိုဆွဲထည့်လို့ရပါမယ်လို့မလို့ကျွန်တော်အနေနဲ့တခြား file တွေဆွဲထည့်လိုက်ပါတယ်အဲ့တော့ဒါတွေမလိုတဲ့အတွက်ကြောင့်မထည့်တော့ပါဘူးဖာစကားတွေထည့်ထည့်လို့ရပါတယ်ဖာစကားတွေရွေးလို့ရအောင်ကျွန်တော်သိမဲ့နေရာတစ်ခုပေးရပါမယ်ဖိုလ်ဒါတစ်ခုစောက်ပါမယ်iPad အဲ့ဒါမှာတော့သိမ်းပါမယ် file လေးကဘယ် icon သုံးလဲဆိုတော့ရွေးလို့ရပါတယ်ကျွန်တော်တို့ okay ရပဲအလွယ်တကူရှာလိုက်ပါမယ်ဒီ icon file လေးကိုကျွန်တော်ပြန်သုံးပါမယ်ဒီမှာ square ထည့်လို့ရပါတယ် serial key အနေနဲ့ကျွန်တော်တို့1 2 3 4 5ဆိုပြီးတော့ထည့်ပေးလိုက်ပါမယ်အဲ့တော့ကျွန်တော်တို့ဒီ script automatic ဖန်တီးထားတဲ့ကောင် run လိုက်ပါမယ်အဲ့တော့ script လေးကိုကျွန်တော်သိမ်းထားပါမယ်နာမည်တို့ဘယ်လိုပေးလိုက်လဲ
sentence အဲ့တော့ကျွန်တော်တို့ output ပေးတဲ့နေရာမှာ installer file လေးရောက်နေမှာဖြစ်ပါတယ်ဒီမှာဆိုရင် installer file လေးဖြစ်နေပါတယ်အဲကျွန်တော် install လုပ်မယ်ဆိုလို့ရှိရင်ဒီမှာ click ခေါက်လိုက်ရမှာပဲအော် password ထည့်ပြရပါမယ်1 2 3 4 5 serial key တက်ဖြစ်ပါတယ် install လုပ်ပေးမှာဖြစ်ပါတယ်ဒါကျွန်တော်တို့ရဲ့ဒီ software လေးပဲနေပြီဖြစ်ပါတယ်အော်ဒီထဲကနေလည်းရှာလို့ရပါတယ်ဟုတ်ဒီမှာ software လေးကိုရှာလို့ရမှာဖြစ်ပါတယ်တော့ Inno setup ကသုံးရတာတွေ့ပါတယ်နည်းနည်းပါးပါးလေ့ကျင့်ရှိလို့ရှိရင်သုံးလို့ရပါတယ်ဒါပေမဲ့တကယ်သူ့ကို script ရေးပြီးသုံးနိုင်ရင်တော့ပို့ပြီးတော့အစွမ်းထက်ထက်နဲ့သုံးလို့ရမှာဖြစ်ပါတယ်ဒီအဆင့်ရတော့ beginner များအတွက်တော့ဒီမသိရသေးပါဘူးဒီနေ့သင်ခန်းစာကတော့ဒီလောက်ပါပဲ